တွက်ကြားလေးဆေးဝယ်ဝန်ဆောင်မှုလာပါပြီ။မိခင်နဲ့ကလေးပစ္စည်းမျိုးစုံကိုအခုပဲ www.jali.com ကြားလေး Facebook Page Android App တို့မှာတစ်ဆင့်မှာယူနိုင်ပါပြီ။အင်းရောက်မိုးရွာရွာနေပူပူကြားလေးမှဈေးတက်တက်တာနဲ့အမြန်ဆုံးပို့ဆောင်ပေးမှာဖြစ်ပါတယ်။ဒီနေ့ရက်ဒီပိဆက်သူတေးဖို့ထွေးရတဲ့ပိဆက်သူတချင်းလေးကိုဒီရင်းမနစ်ကမြန်မာနိုင်ငံလုံးမှာကုလားပင်လောင်ကဘိုမျိုးစစ် production ရနေပြီးတော့ဒီကြီးထုတ်ခဲ့တယ်ပေါ့နော်ဒီတချင်းလေးကပရိသတ်လက်ထဲမှာကြည်ကြည်ပြည့်ပြည့်မသိသေးတဲ့အတွက်ဟိုအလုံးကဟိုနော်ဂျက်ရဲ့ mobile လေးလို့ထင်သွားတဲ့သဘောလေးပါပဲပေါ့နော်ဒါပေမဲ့ဒီကိစ္စမှာနော်ဂျက်နဲ့တော့မဆိုင်ဘူးဒါပေမဲ့ဒီတချင်းလေးကိုပေါ့နော်နော်ဂျက်ကဟုတ်မတိလို့ပဲဆိုခဲ့တာလားဘယ်လိုတိခဲ့တယ်ဆိုရင်လည်းပေါ့နော်ဒီမြမအဲရောမှာစီစဉ်တဲ့သူတွေကိုညီကြီးမူရင်းရှိတယ်ဆိုတာပြောပြခဲ့ပြီးတာပေါ့နော်ဒါလေးတော့ညီကြီးသိချင်မိပါတယ်တကယ်လို့ပြောပြခဲ့ပြီးတယ်ဆိုလို့ရှိရင်ပေါ့နော်ညီကြီးလိုချင်တာကညီကြီးကိုဒီအဲ့ဒီစီစဉ်မတိုင်ခင်လေးမှာပေါ့နော်ညီကြီးဒီတေးဖြစ်ဖြစ်ပေါ့နော်မြမအဲရောမှာစီစဉ်နေတဲ့စီစဉ်သူတွေတဲကတယောက်ကဖြစ်ဖြစ်ညီမလေးတချင်းကိုနော်ဂျက်ကဒီ grand final မှာတည်ဆိုမယ်လို့ပြောခဲ့လို့ရှိရင်ညီကြီးအတိုင်းမသိဝမ်းသာပြီးမှာပါအဲ့တချင်းလေးကိုလည်းညီလေးညီကြီးရဲ့ Facebook မှာပေါ့နော်ညီကြီးကိုချစ်တဲ့ညီကြီး fan အနေနဲ့ညီကြီးအားပေးနေတဲ့သူတွေနဲ့အတူတူညီကြီးလည်းအဲ့ဒီ grand final လေးကိုပီတိတွေနဲ့အတူတူညီကြီးလည်းနားဆင်ခြင်းနဲ့ feeling လေးတော့ညီကြီးလည်းဟိုဒီတချင်းလေးဆိုခဲ့တဲ့အရင်ဆိုခဲ့တဲ့ဟိုစတော့တယောက်အနေနဲ့လည်းညီလေးအဲ့လို feeling လေးတော့ညီကြီးလည်းခံစားချင်ပါတယ်အဲ့ဒီသဘောလေးပေါ့နော်မလီနော်ချင်တော့ဒီကိစ္စတော့မဆိုင်ပါဘူးကြိုတင်ပြပြရတယ်ဆိုတော့နေကြီးကိုတေးကလွန်ခဲ့တဲ့လတလားလောက်ကပေါ့နော်တလားလောက်ကနေကြီးအမကပေါ့နော်ဒီခွေကိုစီစဉ်နေနေကြီးအမမူပိုင်ရှိတယ်သူ့ကိုဖုန်းဆက်ပြီးတော့ပြောတယ်အဲအချင်းကိုရောင်းလိုက်ပြီတဲ့တနှစ်ပြည့်သွားလို့ရောင်းလိုက်ပြီတဲ့အဲ့လိုပြောတယ်အဲ့လိုပြောတော့ဒီကဟိုစတော့ဘာမှမဖြစ်ဘူးနောက်တော့ကိုကဒီတချင်းလေးကိုအရန်မျက်နှလို့တံမိုးထားလို့ဒီသချင်းလေးကနေကြီးအမားကြိုက်တာကြိုက်တော့ဝယ်ခဲ့တာပေါ့နော်သူဆီကနေကြီးနှစ်သိန်းနဲ့နေကြီးဝယ်ခဲ့တယ်ဝယ်ခဲ့တယ်နောက်နေ့ပဲချက်ချင်းလွှဲတယ်အဲ့လိုပေါ့အချင်းလေးကိုဝယ်ခဲ့တယ်အရန်ကြိုက်လို့နေကြီးမကြိုက်လို့ဆိုပြီးတော့ဒီဘိုးမျိုးစစ်မှထုတ်လို့ဖြန့်အဲ့လိုဖြန့်တော့ဒီဗီဒီယို music video လေးတင်ပေးရတယ်ရှင်အဲ့ထင်ကအဲ့အချိန်မှနေဒီပေးဆက်သူသချင်းလေးကိုနေကြီးတင်ပေးခဲ့ပါတယ်ဒီသချင်းလေးအောင်မြင်ခဲ့သည်ရှိသောမအောင်မြင်ခဲ့သည်ရှိသောတကယ်လို့အောင်မြင်ခဲ့ရင်လေသူလည်းတေးတယောက်နေနဲ့အောင်မြင်စေခြင်းနဲ့ညီကြီးလည်းအောင်မြင်သွားမယ်ပေါ့နော်အဲ့လိုပုံစံလေးနဲ့ဒီတချင်းလေးကိုညီကြီးတင်ခဲ့ပေးပါတယ်ဒီတချင်းလေးကလည်းတော်တော်များများညီကြီးရဲ့ပြိသက်တွေကတိနေတယ်ပေါ့နော်အဲ့ဒီ grand final မှာဆိုတဲ့အချိန်မှာဟိုညီတငယ်ညီပြိသက်တွေကပြောတာပေါ့မမတချင်းဆိုရတယ်ဒါပေမဲ့ဟိုမဆိုမရင်ဆိုရတဲ့ပုံစံမျိုးလေးမတွေ့ခဲ့ရဘူးလို့ပြောတော့သူတို့နဲ့တူညီကြီးလည်းထပ်တူစိတ်မကောင်းဖြစ်ရတယ်ရှင်။အမှန်တော့ညီကြီးဗီဒီယိုလေးပေါ့နော်ဒီဗီဒီယိုလေးကိုညီကြီးဘာရွေချင်မှမရှိပါဘူးရှင်။ဘာရွေချင်မှလည်းဒီ live ကိုလွှင့်ခဲ့ခြင်းလည်းမဟုတ်ဘူး။အဓိကဘလို့ဖြစ်သွားလဲဆိုတော့နော်ဂျက်ရဲ့ fan တွေနဲ့ညီကြီးရဲ့ fan တွေနှစ်ခုကြားမှာပြဿနာတွေမတက်စီခြင်းနဲ့အတွက်နဲ့ညီကြီးဒီ live ကိုလွှင့်ခဲ့တယ်။ဒီ live မှာအမှန်တော့ဒီ live ကိုလွှင့်ရခြင်းကလည်းညီကြီးရဲ့ break ညီကြီးအပြင်ညီကြီးကိုချစ်တဲ့ဒီတငယ်ချင်းတွေကိုယဉ်ဖွင့်တဲ့သဘောပါပဲ။ရင်ဖွင့်တဲ့သဘောပေါ့နော်ဒါကိုရောက်ဖွင့်တဲ့ညို့အချစ်တဲ့သူတွေအားပေးတဲ့သူတွေကညို့စိတ်မကောင်းဘူးပေါ့နော်ညကြီးအဲ့လိုခံကိုနဲ့တူထပ်တူခံစားရတဲ့လူကတော့ဒီဗီဒီယိုလေးကို share သွားပေးတဲ့အတွက်ပေါ့နော်ဒီလိုမျိုး online မှာကြည့်ထားသွားခြင်းဖြစ်ပါတယ်ရှင်ဒါပေမဲ့အစားညကြီးမီဒီယာတွေနဲ့တွေ့ဆုံဖို့ညကြီးစီစဉ်မရှိခဲ့ပါဘူးရှင်ဘယ်လောက်ထိကိုဖြစ်မဲ့ဖြစ်စေခြင်းနဲ့ရွေးချယ်ညကြီးမှအလင်းမရှိခဲ့ပါဘူးဒါပေမဲ့အခုလိုညီကြီးမီဒီယာနဲ့တွေ့ရခြင်းလက်ခံမီဒီယာတွေနဲ့တွေ့ဆုံမှုလက်ခံရခြင်းအကြောင်းရတော့တေးကြီးကမနေ့ကညီကြီးကိုစော်ကားတဲ့ပုံစံမျိုးတွေရေးလိုက်တယ်။သူဘလို့ရေးလဲဆိုတော့ညီကြီး live မှာသူ့တရားဆွဲမယ်လို့ဒီတစ်ခုမှမပါခဲ့ဘူး။အဲ့တော့သူကတရားဆွဲခြင်းလဲဆွဲပါသူထောင်ထဲလဲဝင်ယူရတယ်ဒီပေါ့နော်။နောက်ပြီးတော့ဒီ no just so မှ no just so လို့ပောက်သွားမှမခံမြဲနိုင်နေဖြစ်နေကြရတယ်ပေါ့နော်။သူပြောတယ်နော်။နောက်ပြီးလို့ရှင်သူဆိုတာမကြိုက်လို့
tu miao xiao ni. Ti kai song sa khan li a ra li ba be. Ti ke lu da tu ni chi o so ra ma chai bu so yin sa ri ya ma yang kin ni li. Tu a pyo re tu ti chin o ma de ma nya ma ga so nai ba ma la so lo. Ni chi tu o ni tu ki da ti ya ha li na thong mi ro. Ni chi tu o atan phai ni ni chi so pya ka de. Tu lai chai de so lo. Tu tan ya de ji pi bi ro ni 2 tain naw pi ka ba de shin. Da ti a ti ti yaw ni ne da ba be pyo pyo. Chat tai tan. Yiku ya twa de. A ni tha ba no di 2 tain so ra.นี่ก็ไอ้รอไอ้หนูตุเล่ตะโบเจ้าละขันลงนี่รู้ทะชินตุเสียนี่อยู่เหยแก่เลยตุเล่ยาวแก่เลยตุดาไม่ใช้แก่ผู้สอบาลุอสารยังไม่ยาวเลยไม่ยาวแก่เลยฮะไอ้หนูก็ไม่เปลี่ยนสีจริงกูดานี่จะสอฆ่าซวาละนอกพี่รอนอจัสซูโลปอกเตซวาอำมานายเปียวดิทะชินกะอะยินน้องอ่ะเลยฮ้องจุไดเลยไม่ปอกแก่บ่าวดิชี้ปริตัตติหลอกเว้ยดิยะดิเนชูฤตวาแก่ผู้ฤเนียฤหลอกเว้ยดิทะชินเนี่ยตีแก่ได้ตีแก่เลยบ่เนาะนับรอตลอดเมียนี่จีติงเงี้ยฟังนี่ตลอดเมียเต๋อไปสอนนี่จีไลฟ์ฟรีไว้เล่นรถติงเงี้ยจีเนี่ยตั้งชื่อสูบยาลูกชิมมาปีสัตว์สูบยาบาลามินดี้ยาลาสูบยาบาลาอีเมกลีเบพี่แม่มองสูบยาบาลาไอ้ลุงมิวเลยสลับปลีดีเนี่ยเขาสิ่งแต่เด็ดที่มาที่ตั้งชื่อเรียลเลยปาลากีเลยนี่ยังฟังนี่ตลอดเมียตีบาร์เลยไอ้ลุงมิวที่ตั้งชื่ออามันเอามาปักตีบาร์ไอ้ที่ตั้งชื่ออาคุณว่าลูดี้ยงมาเว้ทีโลยังไม่ตั้งนายงานลงมาลุยนี่เลยนี่ท่าဒီအချိန်ဒီနေရာမှာဒီသချင်းကိုတော့ just မှမဟုတ်ပါဘူးရှင်။မြည်သူဆိုဆိုဒီသချင်းဟာလူတိုင်းသိသွားမှာပေါ့နော်။တနိုင်ငံလုံးအနေနဲ့သိသွားပါမယ်ရှင်။ဟုတ်ညီမလေးတော့ကျောက်ပုတ်ခတ်ပြီးလည်းပြောတာမဟုတ်ပါဘူးရှင်။ဒါနေဖြစ်တဲ့အကြောင်းအရာလေးပြောပြတာပေါ့။ဒီချင်းခုချိန်ဒီမပေါက်သေးပါဘူး။ဒါလူသိသွားတယ်ဆိုရင်တော့ပဲပေါ့နော်။ဒီကဒီသချင်းပေါက်လို့ဒေါသတွေထွက်နေတာလည်းမဟုတ်ဘူး။အမှန်တော့နေချာဖြစ်စေချင်တာကသူကနေချို့လူငယ်တလားပြောသူရောင်းလိုက်ပြီတဲ့။ Okay ဟုတ်ပြီ။เจ้าแม่ซูแลหมองลีเอรู้อหม่าเนเน่ลีรออะเจ้าไหนตองเนี่ยคิมิมุลีกว่าตู่แลโกกุญญีแก่ห่าลีฉิเก่เดอะตู่ตะชิงลีมาตะยุ๊กซองหลูรู้ซูเลซูโลรองนิจิเอ็งอานิจิญะมาลีโมเรลีรองตูรู้เนี่ยตู่พี่เอตู่ตะชิงลีมารองนิจิเอตู่เนี่ยต้วยพี่รองตะยุ๊กซองไปพี่รองมาดาเมตตาเนี่ยรองกุญญีแก่ไปเลยရှင်เนาะไอ้หลูမျိုးลีรองฉิเก่เดอเนท้าลีมากว่าตูนิจิโอดิโลคิมิมุลีเนี่ยเจ้าไหนเจ้าเนี่ยคิมิมุโตตําโมท้าเดอเนลีเนี่ยนี่โอ้ดิโลเลาะผิดเสียจริงเลยอติปี้เสียจริงมาเอยาวหน่อเมมาเอตูงวยโลดีผิดเสียนี่จิตีราวไม่ใจโลตะชาสูยาวโลดีผิดเสียตูนี่จิโอเนเน่เลาะอติปี้ตื่นเลยบ่เนาะมาเรตูตะชินตูมีตูปู่ไม่สู้ตูยาวป่ายกุญชีดาตีไอ้ไทมาดีผิดบาระだแมอะขวะตั6ลาปีโลตูยาวเนะตะนายงานลงมาตะนายงานลงนี่จิเปียวปะมาเลยရှင်อะคูเฉิงมาละชิဥပဒေမှာ6လဆိုရဲဥပဒေမရှိသေးပါဘူးရှင်တစ်နှစ်အတွင်းမှာဒီအစိုးရကဒီတချင်းကို30ခွင့်ရှိတယ်ဒါပေမဲ့နှစ်နှစ်လောက်ကြီးတော့တုံးလို့ရတယ်ပေါ့နော်ဒါတယောက်နဲ့တယောက်နဲ့နားလည်မလို့နေကြီးအခုနေကြီးအခုဒီလိုမီဒီယာနဲ့တွေ့ရခြင်းကနေညံ့ပြမှုတစ်ခုချောက်ပါနေကြီးသူနဲ့စာချုပ်မချုပ်ခဲမိဘူးရှင်အဲ့လိုလေးတစ်ခုပေါ့ဒါပေမဲ့နေကြီးလိုပဲစာချုပ်မချုပ်ခဲတဲ့မထုတ်တာတဲ့တေးသန့်ရှင်အများကြီးရှိမှာပဲရှင်တချို့ဆိုလို့ရှိရင်အခွင့်မထွက်သေးတာတွေရှိမယ်တချို့ဆိုတော့အခွင့်ထွက်သွားပြီးလောက်ပြီပေါ့နော်အဲ့လိုနေကြီးလိုမျိုးပဲဒီလိုပြဿနာလေးတွေမလိုလားအပ်တဲ့ပြဿနာလေးတွေဖြစ်ရမှာဆိုလို့အခွေထွက်ရောက်လို့ဆိုဘာမှမဖြစ်ဘူး तू no just ကိုရောင်းမယ်လို့လည်းနေကြီးကိုနေတကယ်မသိခဲ့ရအောင်အဲ့ညာကြီးကဒေါသအရန်ထွက်သွားတယ်ရောင်းလိုက်ပြီဆိုအဲ့တော့တဲ့ကျွန်တော်တချင်းတပုတ်အယော်ပေးမယ်တဲ့ဟုတ်အယော်လဲတချင်းကိုမလိုချင်ဘူးစိတ်ဆိုးတဲ့နေချိန်မှာတော့မလိုချင်ဘူးလိုလည်းမလိုကို့မှလည်းတချင်းတွေတကယ်လည်းရှိနေတယ်ဗောနော်နေကြီးကအမှန်တော့နေကြီးကိုယ်တိုင်ရေးတာတချင်းကိုနေကြီးလည်းကိုယ်တိုင်ရေးကိုယ်တိုင်ဆိုတာပဲဗောနော်ဒါပေမဲ့အဲ့လိုပြောရချင်မှာမလိုချင်ဘူးနေပြောချင်တာနေကျိုးအဲ့လိုမျိုးလေးခင်မင်မှုနဲ့ကြောင်ကြောင်နဲ့တံမိုးထားတဲ့အနေနဲ့လေလေးလေးနုပညာသမားအချင်းချင်းနဲ့ပေါ့နော်နားလေပြီးတော့ပြောတာလေးပဲနေကြီးလိုချင်ခဲ့တာ။သူကရောင်းပြီးမှသူအဲ့လိုပြောတယ်။ဘသူရောင်းလိုက်မလဲနေချင်းဒါပေမဲ့သူကတော့ပြောတယ်မားတဲ့ဘာမှဖြစ်နေတဲ့သူလဲအခွေကိုတနှစ်လောက်နောက်တနှစ်လောက်နေပြီးမှသူလဲထွက်မယ်လို့သူပြောတယ်ရှင်။အဲအဲ့ဆိုလေပြောဆိုပြီးတော့ဒီပြဿနာကိုနေကြီး Facebook မှာလည်းမဖွာကြတော့ဘူးနေစိတ်ဆိုးလို့တိုင်နေစတဲ့တောင်လေးချက်ချင်းပြန်ဖြတ်တယ်။သူ့ကိုလဲနေကြီးသိခါမကြစေခြင်းနဲ့ရွေချက်လေးနဲ့ပြန်ဖြတ်ခဲ့တဲ့ချက်ချင်းဒါပြဿနာအမှပြီးသွားခဲ့တယ်ဒီလိုအိုင်ရုံးမှာတနိုင်ငံလုံးလို့လည်း live နေထားမှသာလုပ်မယ်ဆိုလို့ရှင်နေကိတာအစီအုံနဲ့နေကြီးတွေ့မှာပေါ့မဟုတ်ဘူးလားဟမ်မနေကြီးတမမလုပ်ခဲ့အဲ့လိုမျိုးလွှင့်မယ်လို့ तू အတိပေးခဲ့မယ်ဆိုလို့ရှင်ဒီလိုအဲ့လိုမျိုးသာအတိပေးခဲ့မယ်လို့ဆိုဒီနေ့ဒီလိုအချိန်မျိုးမှာဒီလိုကောလာဒီလိုကြရထတာတွေဖြစ်လာမှာမဟုတ်ဘူးသူအတိပြီးမခဲ့ဆိုရင်ဟုတ်ပြီအော်ညီမရေတော့ညီမလေးတော့ချက်ဆိုဆိုမယ်ဆိုလို့ရှိရင်နေကြီးလေးနေကြီးရဲ့ပြိတ္တတွေနေကြီးဖန်နေကြီးလိုက်ကြင်ညာမှာပေါ့အ
အဲ့ညီမလေးတော့ချက်ကအဲ့ဂရန်ဖိုင်နယ်မှာမားရတဲ့ချင်းညီချစ်တဲ့ချင်းလေးကိုစုံမယ်အားပေးကြအောင်နော်ညီချစ်လေးတို့လေးအဲ့ဖီလင်းလေးညီချစ်လေးလိုချင်တာပေါ့ရှင်ဒါညီချင်းညီမမိသူမဆိုကိုချင်းစာနိုင်ပါတယ်နာမည်မကြီးသေးတဲ့ဒေသန်ရှင်လေးရောညီမလေးကြီးတဲ့အောင်မြင်တဲ့နိုင်ငံရောအစိုးရလေးလေညီချစ်ခံစားချက်နားလည်မယ်လို့ထင်ပါတယ်ညီမကြီးတီးလေဒီလိုမျိုးမလောက်ဘူးပေါ့နော်အခုညီချစ်ပြ
ဘသူတွေတောင်းပန်စီခြင်းလဲဆိုရင်အဓိကကနေကျဲပြိတ္တတွေပေါ်ကိုသူဒီလိုတွေရှုပ်တွေသောင်းလုတ်သွားတဲ့အတွက်ညို့အပိနေတဲ့နေကျဲပြိတ္တတွေရဲ့နေကြီးရဲ့နေကျဲမူရင်နေကြီးအမမတင်တင်ဟောပါဘောနော်သူ့ကိုပါနေကြီးတောင်းပန်စီခြင်းနဲ့ညို့ကျင်တဲ့တိပေါ့နော်နောက်ပြီးတော့ညီမအရမစီစဉ်တဲ့သူတွေကိုလည်းနေကြီးပြောချင်တာကဒီတချင်းကိုတေးတန့်ရှင်နေကြီးကမူရင်းဆိုခဲ့ပါတယ်ဆိုရဲလေးကိုနေကြီးနမယ်လေးပါပါပြီးတော့ပြန်ပြီးတော့ပြောစီချင်ပါတယ်ရှင့်ဒါလေးပဲတောင်းဆိုချင်ပါတယ်နေကြီးဒီထက်ပြဿနာတွေအများကြီးလဲကြီးထွားအောင်လူမလုပ်ချင်ပါဘူးရှင့်ဖြစ်စေချင်လို့ဖြစ်မှာလေးကိုဆိုတော့နေကြီးကတော့နေတို့ဒီတို့တိုင်ဝမ်နေနေတို့နေတို့ဒီဥပညာတိုင်ဝမ်နေကြီးမောင်နှမနေနေတို့ဂီတစီယုံမှာစကားပြောရလိမ့်မယ်လို့ပြောချင်ပါတယ်။ဒီအောင်မမရအောင်ဆိုရင်တင်းစားရှင်းလင်းပွဲတွေအထူးအရေးလောက်သွားပါမယ်ရှင်။မနေ့ကဆိုဒီရေပေးတွေမှာပရိုက်တာတွေနေကြီးဆိုတာနေကြီးဆိုတဲ့နာမည်ကိုဒီအနုပညာဂီတကိုဘယ်လိုသိခဲ့လဲဆိုရေပေးတွေမှာပရိုက်တာတွေလိုက်ဆိုရင်လိုက်ဆိုရင်နေကြီးဆိုတာကိုဒီအနုပညာတိုင်ဝမ်ဆိုတာသိခဲ့တာပါ။ဒီပရိုက်တာကနေပြီးရေပေးပရိုက်တာကနေပြီးတော့ပဲနေကြီးအဆက်အသွယ်အများကြီးရခဲ့တယ်ပွဲရည်အများကြီးရခဲ့တယ်အဲ့ဒီကနေနေကြီးအဲ့ဒီတန်ကြီးလေးနဲ့အဲ့ဒီကရတဲ့အနုပညာကြီးလေးနဲ့စုပြီးတော့ဒီအခွေလေးကိုထုတ်ခဲ့ရတာပါရှင်ဒီအခွေလေးအတွက်အဲ့လိုမျိုးလေးမတရားလို့ပြောတာမဟုတ်ပါဘူးဗောနော်ကျမအမှန်တော့ဒီတခြင်းလေးကိုကျမထပ်ပြီးစူးစမ်းဖို့အတွက်ဒီခြင်းလေးကိုကျမ MDV တွေရိုက်ဖို့အတွက်ခုအားမရှိသလိုဖြစ်သွားတယ်ရှင်ဘာဖြစ်ဆိုတော့ဒီတခြင်းကညမအောင်မြင်ထားတဲ့တခြင်းမဟုတ်တဲ့အတွက်တနိုင်ငံလုံးနေထားမှာဒီလိုဆိုလိုက်တော့နေကြီးမှဒီတခြင်းလေးကိုစူးစမ်းခွင့်စူးစမ်းဖို့အတွက်အားနည်းသွားသလိုခံစားရတယ်ဗောနော်နေကြီးဆိုတာဒီပရိုက်တာတွေဆိုလို့မှဒီဥပညာတိုင်ဝမ်လူတွေတိခဲ့တာပါနေကြီးဆိုအရင်ဆိုခဲ့တဲ့ဘုံရင်ပုံစံလေးပျောက်နေသလိုခံစားရတယ်ဗောနော်နောက်ဟိုအဲ့လို post တွေမှာလည်းနေကြီးကဟိုမူရင်းဆိုတဲ့ပုံစံလေးကပျောက်နေရဲ့ရှင်အဲ့ဒီခံစားချက်ကိုနေကြီးနေရာကိုရောက်ခဲ့တဲ့သူတွေရောက်ခဲ့တဲ့သူတွေရှိပါတယ်သူတို့တွေလည်းခံစားမှုပါတယ်သူတို့တွေသိပါတယ်အဲ့လိုပိုဆိုးတာအခွေထွက်သွားရင်တော့မနေကြီးဒီလောက်ထိစိတ်ထိခိုက်ပါမဟုတ်ဘူးနေကြီးလည်းသူနဲ့အခွေထွက်တာတဲ့တေးသန့်ရှင်နဲ့အပြိုင်နေကြီးလည်းဒီတချင်းလို့စူးစမ်းခွင့်ရှိတာပေါ့နော်အခုကဘယ်လိုဖြစ်သွားလဲဆိုတော့ဟိုဒီတနိုင်ငံလုံးလွှတ်လိုက်တော့နေကြီးဆိုတာနေကြီးမူရင်းဆိုတာရဲ့ဒါလေးကတိမ်ညှုပ်သွားသလိုခံစားရတယ်ပေါ့နော်အဲ့ဒီထွက်ပါမနေ့ကအဲ့ဒါလေးအဲ့ဒီကိစ္စလည်းပြေရေဖေးတဲ့နေကြီးလိုက်ဆိုရက်ဒီရန်ကြီးမှာလဲဆိုရန်ကြီးမှာဆိုရဲနောက်ညီမနာမနီလိုက်ဆိုရဲမိုးရဲမှာအဲ့လိုအတွေးတဲမှာတချင်းနေတော့မှားပါတယ်မင်းကရေပြင်းမှာအကိုရီတီးတဲ့ကိုရီလည်းသိပါနေကြီးပုံမှန်ဆိုရဲတချင်းနေတော့မှာအဲ့လိုစားသားတွေမိတာတွေဖြစ်ကုန်တယ်ပေါ့နော်ဟိုစိတ်တိခိုက်တာလည်းလို့နည်းနည်းဆိုထမင်းတော့မစားဖြစ်ဘူးအဲ့လိုတစ်ခုလုံးလည်းဖူထူပြီးတော့လောက pressure down ွားတယ်ပေါ့နော်မင်းအားတင်းထားရဲအခုလည်းအဲ့လိုဘာဆိုဘာမှဟိုစိတ်ဖူထူနေလို့ခံစားရဲအခုပြောတာပြောနေချင်မှာအသားတွေလည်းတုံနေဟုတ်ရင်ထဲမှာလည်းမကောင်းဘူးနော်ဒီလိုလေးတော့ခံစားရတာပေါ့ရှင်ဒါကိုယ့်ရဲ့တချင်းမော်တံမိုးဒီတချင်းလေးကိုတံမိုးထားတဲ့ချိန်မှာကွာကိုယ်ကဒီချင်းလေးတံမိုးထားရတဲ့အတွက်ဒီလိုမျိုးကြီးတိမ်ထုတ်သလိုခံစားသွားရတဲ့ feeling အတွက်ပေါ့နော်ဒီလိုခံစားနေရတာပေါ့ရှင်ညီကြီးကိုစိတ်ပူပြီးတဲ့စိတ်ပူပြီးနေကြတဲ့ညီကြီးကိုတကယ်ချစ်ကြတဲ့ခင်ကြတဲ့အားပေးကြတဲ့ညီကြီးတငယ်ချင်းနေညီကြီးရဲ့ fan လေးတွေပေါ့နော်ညီကြီးစမပူကြပါနဲ့လို့နေကြီးဆိုတော့အခုမှဖြစ်လာတာလည်းမဟုတ်ပါဘူးနေကြီးလည်းဒီလိုမျိုးခံနိုင်ရှိအောင်၄နှစ်၅နှစ်လောက်တည်းကခံနိုင်ရှိခဲ့ပါတယ်လို့အခုမှပေါ်လာတဲ့နေကြီးလည်းမဟုတ်ပါဘူး၄၅နှစ်လောက်တည်းကကြိုးကြိုးစသာနဲ့လှုပ်ခဲရတဲ့ဒီအခွေလေးပေါ့နော်ဒီဖြစ်တဲ့အတွက်နေဖန်နေသိပါတယ်စမပူကြပါနဲ့ဒီလိုအခုလိုစိုးရင်ပူပန်ပြီးတဲ့အတွက်အဲ့လိုနေကြီးဘက်မှရက်တိပေးခဲ့တဲ့အတွက်ဒီရင်ထဲကလည်းတကယ်လှက်လိုက်လဲလဲဝမ်းသာပါတယ်တကယ်လေးကျေးဇူးအများကြီးတင်ပါတယ်ညီကြီးဘက်မှာယက်တိပေးကြပါလို့ညီကြီးတောင်းဆိုပါတယ်ရှင်